VBA ဆိုကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်1 2 3ဆိုပြီးရမယ်เนาะ1 2 3 4 5ပေါ့เนาะအဲ့လိုပဲ Excel မှာကျွန်တော်တို့ control H လေးကိုနှိပ်လိုက်တော့ find and replace ဆိုပြီးတော့ရှိတယ်ပေါ့เนาะဘာနဲ့ရှာမလဲကျွန်တော်တို့1နဲ့ရှာမယ်လို့ပြောလိုက်လို့ရှင် find နဲ့ဆိုရင်1ကိုရောက်သွားတယ်အဲ့လိုပဲကျွန်တော်တို့နောက်ကိုရနေဘလို့ရှာလို့ရလဲဆိုလို့ရှိရင်ကျွန်တော်တို့သွားမယ်နောက်ကနေ most view code ကိုသွားမယ်ပေါ့เนาะအဲ့ဒီ code ထဲမှာကျွန်တော်တို့ဒါရှာမယ်ဟာလေးပေါ့နော် function လေးတစ်ခုရေးလိုက်မယ် first find and find find underscore example find underscore example အဲ့ဒါခေါ်လိုက်တယ်အဲ့တော့ဘယ်လိုရှာလဲဆိုတော့ range ဆိုရင်ကျွန်တော်တို့ integer range ခန်းပြောခဲ့တယ်နော် range ခန်းမှာကျွန်တော်တို့ဘယ်ကနေဘယ်ထိလဲဆိုလို့ရှိရင် a1 is to a10 ပေါ့နော် a10 အဲ့တော့ a10 နေပါလို့လေ a1 is to a10 dot find findမယ် find တော့မယ် find comment လေးကန်လိုက် what ဆိုတော့သူပြောပြီ what ဆိုတော့ဘာလဲပေါ့နော်အဲ့တော့သူ what နဲ့တူတဲ့ဟာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကwhat what မှာ is to လေးခံလိုက်ညမြချင်းလေးအဲ့ဒီမှာကျွန်တော်တို့က5ပါတယ်ပေါ့နော်5နဲ့တူတဲ့ဟာကိုကျွန်တော်တို့ရှာမယ်ပေါ့ expected value is equal to ဟိုသူကလိုချင်တာက range dot a1 is to dot equal to 5ဆိုပြီးတော့တွားတယ်5 story တွားပြီးလို့ရှိရင်ကျွန်တော်တို့အတူဘာလုပ်မလဲနောက်ဆုံးတစ်ခုကသူ့လုံးမဲ့အကြောင်းအရာတစ်ခု dot select secnet select နော်သူ့ select ပေးလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီ function ကို run လိုက်ရင် 5ဆိုတဲ့ဒီနေရာမှာတွားပြီးတော့ဟိုဖြစ်မယ်ကြည့် run လိုက်ရင်5မှာ select တွားပေးတယ်ဟုတ်ပြီနော်အဲကျွန်တော်ရှာလိုက်တာပေါ့ရှာလိုက်တဲ့ဟာနဲ့တွားပြီးတော့တွေ့တာပေါ့နော်အဲ့လိုမျိုးလေးပေါ့နော်ဒီဒါ find function ကိုဟိုသုံးလို့ရတဲ့အနေအထားမျိုးကိုပြောပြတာပေါ့နော်အဲ့ဒီမှာဘာထူးခြားချက်ရှိလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်မှာဆိုရင်ဒီမှာဟောပါတော့ ZAW ဆိုအမှန်အမြင် HTW ထွေး zoom in ထွေးကိုကျွန်တော်တို့ကဒီမှာသူ့ကြော်သွားတယ်ပေါ့သူ့ကြော်သွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ကကျွန်တော်တို့ဒီလိုမျိုးလိုက်ပြီးမညှိချင်ဘူးဆိုလို့ရှိရင်ဘာလုပ်လို့ရလဲသူ့ရဲ့နောက်မှာ view code မှာကျွန်တော်တို့ကသူ့ကိုဘာလုပ်လို့ရလဲဆိုတော့မေ့တော့နေပြီနော် ng range dot en entire column ကိုဘာလုပ်လဲဆိုတော့auto fill လား auto fill လောက်ကြည့်မယ်နော် range dot entire column auto fill ဆိုပြီးတော့လောက်လိုက်တယ်အဲ့တော့သူ့ကို range dot entire column auto fill ဆိုပြီးတော့ထုတ်လိုက်တယ်ဒါပေမဲ့ကျွန်တော်မေ့နေလို့ဆိုတာကနော်ကျွန်တော်ပြပြောပေးမယ်အဲ့ဒါမှားလို့ကျွန်တော်ဒီမှာရေးတဲ့ range ကမှားသွားတာကျွန်တော်တို့ sales လဲသုံးတယ်လေနော် sales.entire column.face ဆိုရင်ကျွန်တော်ရပြီဒီကောင်ကိုကျွန်တော်တို့ဒီမှာနောက်တစ်ခုရေးကြည့်မယ်မဖြစ်သေးဘူးဆိုရင်ဘာဖြစ်လဲဆိုတော့သူကဒီမှာကျွန်တော် device ဖြစ်နေတယ်အဲ့ဒါ device ဖြစ်နေလို့လေသူက original ဖြစ်သွားတယ်เนาะဒီမှာကြော်သွားတယ် enter ခေါက်လိုက်တယ်သူက fix သွားတယ်ပေါ့နော်set.entire column dot entire column entire တစ်ခုလုံးပေါ့နော်အဲ့ဒါကိုဘာလုပ်မလဲဆိုတော့auto fix လုပ်လိုက်တာပေါ့နော်ဒါလေးကကျွန်တော်တို့ဒါကြုံတော့ထည့်ပြောသွားတာပေါ့အဲ့လိုမျိုးလေးသုံးလို့ရတယ်ပေါ့နော်ဒါကတော့ file ကိုဘယ်လို select ပေးမလဲဆိုတဲ့ဟာမျိုးပေါ့တကယ်တော့တစ်ခုတော့ရှိတယ်ကျွန်တော်အခုစမ်းကြည့်ချင်တာဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်တို့ import box ထဲကနေထည့်လာတဲ့တန်ဖိုးပေါ့နော်input import import box ကနေကျွန်တော်ကကဏ္ဍတစ်ခုထည့်မယ်အဲ့ထည့်လိုက်တဲ့တန်ဖိုးကိုပဲရှာမှာဟုတ်နော်အဲ့လိုဆိုဘယ်လိုရှာမလဲပေါ့နော် import box တစ်ခုတောင်းလိုက်မယ်ဒီကောင်လေး run လိုက်တယ် import box တစ်ခုတောင်းလိုက်တဲ့ဥစ္စာကိုဒီမှာထည့်မယ်ထည့်ပေးလိုက်တဲ့ကဏ္ဍကိုလုပ်မယ်ပေါ့နော်အဲ့တော့ import box မှာ import windows pane နဲ့ import box မှာဘာလုပ်မလဲဆိုလို့ရှိရင်နော်ဒီနေရာမှာ prompt ဆိုတဲ့နေရာမှာဒီ u1 ပေါ့နော်
you WND once you once number NUMB number NUMB number US number ကြတဲ့ number ကိုထည့်ပေါ့ပြီးလို့ရှိရင် choice ပေါ့ CHOI C choice အဲ့နှစ်ခုနဲ့ပဲထည့်ကြည့်မယ် input box မှာ input box မှာတို့ပါထည့်မလဲဆိုတော့ din I equal to din is integer ပေါ့နော်အဲ့တို့ချိန်အောင်မယ် din is integer and dgr integer အဲ့တော့သူ့မှာရလာတဲ့တန်ဖိုးကို I ကိုအဲ့မှာထည့်လိုက်တယ်မှတ်ထည့်လိုက်တယ်ဆိုရင်ဒီမှာကဖြစ်လာမယ့်ကဏ္ဍကဘာလဲဆိုရင် I ပေါ့အဲ့ဒါဒီကောင် run ကြည့်မယ် run လိုက်တဲ့ချိန်မှာကျွန်တော်တို့က A1 နေဆို2ပေါ့2လေးကိုထည့်လိုက်မယ်2ပြီးရင် U1 number choice ပေါ့နော် choice နေရာမှာကြိုက်တာရေးပေါ့နော်အဲ့လိုမျိုးပေါ့ okay 2ဆိုတော့2ကို select ပေးလိုက်တစ်ချက် show ဒီမှာ2ကို select ပေးနေပြီเนาะအဲ2ကို select ပေးနေပြီအဲကျွန်တော်နောက်တစ်ခု run မယ် run ပြီးရင်ကျွန်တော်2 select ပေးတဲ့နေရာမှာ3ကို5ကိုထည့်ကြည့်မယ် 5 and တို့လားเนาะအဲ့လိုမျိုးကျွန်တော်တို့ input ပေါက်လေးနဲ့တွဲပြီးတော့ခေါ်လို့ရပါတယ်ပေါ့เนาะဒီနမ်းမှာ set ဆိုတာဒီ strike ဆိုတဲ့နေရာမှာ SEARCH search U URNETTE ရလက်တာပေါ့နော် search ရလက်တာဆိုရင်လည်း question mark လေးထပ်နိုင်ကြိုက်တာနဲ့ရှာပေါ့ဘာပေါ့ကွာတကူရေးလို့ရပါတယ်အဲ့ဒါတော့အဲ့ဆိုရင်ဒီ input box နဲ့ကျွန်တော်တို့ find function နဲ့တွဲသုံးတဲ့ဟာလေးကိုတော့သိလောက်ပြီလို့ထင်ပါတယ်ဟုတ်